มิงลาวะขมยาเสียงเอวะขมยาโนเสียงเอะดิคามาโรตะเนียนลาตาตะมีดิอาลองตัวนะทองนะสะเลกุเนอะตวยมาเบยยาริยาอโจเปอ้าตากาวมุนปิโดกันกาวสีมะเลเบยยาริยาตะดิทาสินเนยามะเลสุเรอะเฉ็ดดิโฮเสียกาฮอบยาปิมาผิดบาเรตะเนียนลาตาตะมีเมษวยเมียอาลองอู้ซัวนะทองนะสะเลคุเนอะตวยมาအောင်မြင်မှုအလီလီပိုင်ဆိုင်ကြပါစေကြောင်းဆရာကဥစွာမေတ္တာပို့ဆူတောင်းရင်းနဲ့ဒီနှစ်ဟာ2024ခုနှစ်အတွင်းမှာတနင်္လာသာသမီမိတ်ဆွေများအဖို့အထူးသဖြင့်ရှေ့2023မှာညံခဲ့သမျှအောင်တနင်္လာသာသမီမိတ်ဆွေဒီနှစ်ထဲမှာဆိုရင်ခြေတိုးဆောင်ရွက်ပြီးတော့အရာရာကိုမိမိစိတ်ထဲမှာယဉ်သိသင့်သောလောကိုင်းသင့်သောနှစ်မျိုးဖြစ်တယ်ရှေ့မှာဘလောက်ပဲညံ့ငယ်ညံ့ငယ်လာမယ့်2024ခုနှစ်အတွင်းမှာဆိုမိတ်ဆွေအနေနဲ့အရာရာကိုကိုယ့်ဘက်ကသာလှုပ်ချင်စိတ်လှုပ်ကိုင်းလို့စိတ်ရှိနေပါစေမိမိရဲ့လက်ရှိအနေအထားတစ်ခုကနေပြီးတော့နှိမ့်ကြသွားနိုင်စရာဆုံးရှုံးသွားနိုင်စရာဘာတစ်ခုမှကိုမရှိတော့နှစ်တနည်းအားသာသမီးမိတ်ဆွေများအနေနဲ့ဒီ2024ခုနှစ်ဟာအရာရာကိုမိမိအနေနဲ့လုပ်ငန်းတစ္ဆတင်လုပ်မလားငွေကြေးကိစ္စပြောဆိုမလားဟောငွေကြေးနဲ့ပတ်သက်လို့လုပ်ငန်းစတင်မှုနဲ့ပတ်သက်လို့အရာရာကိုဥစည်းဥဆောင်ပြီးတော့ကြည့်လို့လှုပ်ဆောင်ရင်အောင်မြင်မဲ့နှစ်နဲ့ဟောမိမိကခွန်အားအနည်းငယ်စိုက်လိုက်ုံနဲ့မိမိရှိကိုအောင်မြင်မှုအစဉ်ပြေမှုတွေဟာအခြားသောနေသားတွေထက်တနည်းလာသားသမီးမိတ်ဆွေတွေဒီ2024ဟာရရှိပိုင်ဆိုင်မဲ့နှစ်မျိုးဖြစ်ပါတယ်ထို့အတူတနည်းလာသားသမီးမိတ်ဆွေတွေဒီ2024ခုနှစ်အတွင်းမှာဆိုရင်ကျန်းမာရေးနဲ့ပတ်သက်လို့ရှိရင်အထူးသဖြင့်နှလုံးနဲ့ပတ်သက်တာမျိုးတွေအသက်ရှူကြတာမျိုးမောတာမျိုးတွေနှလုံးနဲ့ပတ်သက်ပြီးတော့နှလုံးအားနည်းတာမျိုးတွေတော့ဟိုအတူတဖြင့်ပေါ့နော်ဒါမျိုးလေးတွေတော့ဂယုဆိုင်စင်ပြန်တဲ့နဲ့အတူတဖြင့်ဟောတာမန်အဖြစ်ဆရာတို့ဟိုဂျမ်းမိုင်းနဲ့ပတ်သက်လာတဲ့အခါမှာတာမန်အနေထားတစ်ခုထပ်တော့နည်းနည်းလေးဟိုပုံမို့ပြီးတော့ဂယုဆိုင်တင်တာပေါ့ရာသီအလေးထအကူပြောင်းကာလာလေးတွေမှာဂျမ်းမိုင်းရှူရှာတာမျိုးလေးတွေအနည်းငယ်ဖြစ်တတ်တာကလို့ရင်ကျန်တာတော့ဘာမှမတွေ့ပါဘူးထို့တူပဲဒီ2023ခုနှစ်အတွင်းမှာဆိုရင်2024ခုနှစ်အတွင်းမှာဆိုတနင်္လာသာသမီမိတ်ဆွေများအနေနဲ့ငွေကြေးနဲ့ပတ်သက်လာရင်နှိမ့်ဆရာရှိမှာပေါ်ပြထားသလိုနှိမ့်ကြသွားနိုင်စရာမရှိဘူးတို့ရအတွင်ဟိုငွေကြေးကံနဲ့ပတ်သက်ရင်ထီကံဆန်းလို့ကောင်းပါတယ်ထီထိုးတင်ပါတယ်ဥပမာနိုင်ငံခြားထီအဆရှိတဲ့ထီတွေကံဆန်းတာမျိုးလုံးနဲ့ရင်းနဲ့ငွေကြေးနဲ့ပတ်သက်ရင်ပိုင်ဆိုင်ဝင်လာတာမျိုးတွေကြုံရတတ်ပါတယ်အထူးသဖြင့်မိမိရဲ့စိတ်ထဲမှာစတင်လောက်တာပဲဖြစ်ဖြစ်ဘလို့လုပ်ငန်းတွေကိုပဲရင်းနှီးစတင်လောက်ကြိုင်လောက်ကြိုင်အဟောင်းတွေကိုပဲစတင်ပြီးတော့လှုပ်လှုပ်ဘယ်အရာကိုလှုပ်လှုပ်ကိုတိထားရမှာကကိုအမိခံလို့မှသာအောင်မြင်မဲ့နှစ်ကိုကအရာရာကိုရှေ့တိုးဆောင်ရွက်ပြီးတော့ဘာကိုလှုပ်လို့မိမိအမိနာမခံပြီးလှုပ်ရင်အောင်မြင်မှုနဲ့ထင်ပေါ်မှုနဲ့အတိုက်အခိုက်တွေရှိလာရင်တော့ထိုအတိုက်အခိုက်တွေကမိမိကိုကြာချေစွာမရှင်းမြိုင်နိုင်မဲ့အလိုလိုကိုဝေးကွာတွင်ဖွဲသွားမယ်နှစ်ဖြစ်တဲ့အတွက်ဒီ2024ခုနှစ်ဟာတနင်္လာသာသမီမိတ်ဆွေများအဖို့အားရစရာနဲ့မိမိတို့လိုချင်တဲ့အရာတွေကိုစူးစမ်းဆွမ်းဆောင်ရင်အားသာဈေးနိုင်ပါတယ်ငွေကြေးနဲ့ပတ်သက်ရင်အမွေရတာမျိုးငွေကြေးကံတစ်လုံးနဲ့တရင်နဲ့ဝင်တာမျိုးတွေကြုံဟတ်တက်ပြီးတော့ငကူကလက်လွန်ထားတဲ့ငွေကြေးတွေဟောဆုံးရှုံးလာတဲ့ငွေကြေးတွေတောင်မှကိုယ့်ရှိကိုပြန်လဲပြီးတော့ဟောကုန်ပါပြီဆုံးပါပြီဆိုတဲ့ငွေတွေတောင်မိမိရှိကိုပြန်လဲရရှိပိုင်ဆိုင်ပြီးတော့ပြောလို့ရမယ့်ကိစ္စတွေကြုံတွေ့ရတတ်ပါတယ်ဒီ2024ခုနှစ်ထဲမှာအထူးသဖြင့်အကျိုးပေးတဲ့လုပ်ငန်းတွေဟာဆိုရင်တော့ဆက်သွယ်ရေးလုပ်ငန်းတွေရင်းနဲ့ပတ်သက်ပြီးဝယ်တာမျိုးတွေဖုန်းအပစ္စည်းအသစ်ဝင်တာမျိုးတွေဟောဟိုစွန့်လာလို့ပေါ့ဆက်သွယ်ရေးလုပ်ငန်းစီဝါဆိုင်ရာလုပ်ငန်းတန်တွတ်တဲ့ကြောက်မြတ်ရတနာပရံမြအဆရှိတဲ့လုပ်ငန်းတွေအလားကုန်ဆိုင်ရာလုပ်ငန်းတွေပကြီးပကုဘေးရင်ပေရတရုပ်ဆောင်အစိုးအကအရေးအတိအနုပညာတို့ခုမှဝါသနာပါရင်မိတ်ဆွေတွေအောင်ဒီ2024ဟာမိတ်ဆွေတို့အဖို့အခြားသောနေသားတွေအတွက်အားသာကောင်းမွန်ပြီးတော့ပုံမူပြီးတော့ဟိုထင်ပေါ်ကြော်စောမဲ့နှစ်ဖြစ်ပါတယ်ခင်ဗျာဒါအပြင်အဖွဲအစည်းအသင်းအဖွဲနဲ့ပတ်သက်ပြီးတော့ဖြစ်စေဘာသာရေးဆောင်တာကိစ္စမျိုးတွေကိုဖြစ်စေအများနဲ့ပတ်သက်ပြီးတော့ပေါင်းစုစုယုံလောက်တာမျိုးတွေဖြစ်စေအကူအညီအထောက်အကူနဲ့မိမိဟာကံအားတာပြီးမျက်နှာပွင့်လန်းစေတော့နှစ်ဖြစ်ပါတယ်ယာဉ်ထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့တော့အတိုက်အခိုက်လေးတွေရှိတာပေါ့ယာဉ်ထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်ယာဉ်ထူးလုပ်ငန်းကိုင်ငန်းနဲ့အပြာရင်ဆိုင်လေးတွေအနေငယ်ပေါ်လာတတ်တယ်။မိမိအနေနဲ့လက်ရှိနေရာယာဉ်ထူးလုပ်ငန်းအစိုးရဝန်ထမ်းအဆရှိတဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့အခါမှာမိမိကိုအပြာရင်ဆိုင်လေးအတိုက်ခိုက်တွေများလာတယ်။ဟောမိမိကိုမလိုမုန်းတာတပုတ်လေးလွင်ပြောတာမျိုးလေးတွေကြုံရတတ်ပါတယ်။အထူးသဖြင့်မိမိရဲ့တပည့်လက်သားသာသမီနဲ့ပတ်သက်လို့စိတ်နှဲငယ်လေးတော့ကဖြစ်ရတာမျိုးလေးတွေနေရာထိုင်ခြင်းအိုးအိမ်ရှမ်းမြေ
มียากิสารินะพัตตะลายโนอเนงเหลีอานเยบาระดาจองตะเนงหาตะตะมีเมษุริยาดี2024คูเนอึมามียากิสาเนพัตตะลูยารุโรงงานไกงานเนพัตตะลูสิทธิ์ไดมะจาอามียาราမျိုးดิอเนงเหลีผีอาตับบาระลุงเหลีอพุมิตรายีซันอชียีซันอิมตันป่วนล้านสีปิรอบูซาบัตติปอเมไอ่นองบัตเนดีชาตุ่ยเมหอนโกกะมะซ่นดอลุงเหลีดอมะမေတ္တာရေးစံမိမိရဲ့အတွက်ဖူးစာဘတ်ပေါ်သောဖူးစာဘတ်အမှန်တကယ်ပေါ်ထွန်းလာသောနှစ်ဖြစ်ပါတယ်မေတ္တာရေးနဲ့ပတ်သက်ရင်တမိကြီးစားမိမိရဲ့အရှိရေးဟိုမိမိချစ်သောမြန်လို့သောသူကိုတွေ့ဝေတုံဆိုင်မနေပဲရရဲ့ကြည့်တာဖွင့်ပြောလိုက်မိတ်ဆွေတို့အဖို့တေချာတဲ့မေတ္တာရေးစံမှာကိုကပေးတဲ့မေတ္တာပေးသလောက်သူရှိကနေပြန်ပြီးတော့ action reaction ပေါ့ပြန်လဲရရှိပြီးတော့အရှိရေးမှာတော့အားသာကောင်းမှုပြီးတော့တုံဆိုင်မနေပဲနဲ့ပြောဆိုဆောင်ရွက်ဟောချစ်ကြိုက်တာယာမှုတွေရရှိနိုင်ပြီးတော့မိမိချစ်သူသမီးအစားပတ်ကနေပြီးတော့ဟိုအကူအညီအထောက်ပံ့တွေရရှိတတ်ပါတယ်။အိမ်ဆောင်ရေးနဲ့ပတ်သက်လာရင်တော့နေရာထိုင်ခင်းကိစ္စမျိုးလေးတွေပြဿနာတက်အပ်တဲ့အိမ်ဆောင်ဘက်နဲ့သို့မဟုတ်သားသမီးကိစ္စအိမ်ဆောင်ရေးဥမာဆိုလို့ရှိရင်နေရာထိုင်ခင်းကိစ္စလေးတွေနဲ့ပတ်သက်လို့တယောက်နဲ့တယောက်တဦးနဲ့တဦးအခြေအတင်စကားလေးများတာမျိုးလေးတွေဟိုဆွေမျိုးသားချင်းကိစ္စမျိုးလေးတွေကြောင့်ပြဿနာရှိကတော့ကစားသူတပားကြောင်ကတော့ကစားလေးဒီပေါ်လာပြီးတော့တူနဲ့တူတယောက်နဲ့တယောက်တကြက်ကြက်နဲ့ဟိုလင်းနဲ့မရရှာနဲ့သွားဆိုလိုပဲပြဿနာအခြေတင်လေးတွေပေါ်ွားတက်တယ်ထို့တူဒီနေ့ထဲမှာဆိုလို့ရှိရင်တော့ဟောဟိုတင်းလာသားသမီးအမျိုးသားများအနေနဲ့ကတော့ဟိုလူမျိုးရေးကိစ္စတွေအတက်နိုင်ဆုံးအမျိုးသမီးကိစ္စတွေဟောတတိထားဆင်ကျင်ပေးဖို့လိုအပ်ပြီးတော့ဟိုရှုပ်တမြပေါ်မဲနှစ်ဘူးပေါ်သလိုပေါ်မဲနှစ်မျိုးဖြစ်ရတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့တူပဲအိမ်ဆောင်ရေးနဲ့ပတ်သက်ပြီးသူများရဲ့ဈာတုံးကြမဝင်ကောင်းမှုဆိုတဲ့အတိုင်းပဲအိမ်ဆောင်ကွဲလာတဲ့သူတွေအိမ်ဆောင်ရေးအစမပြေဆင်းလာတဲ့သူတွေကိုကိုကလက်ခံပြီးတော့မကူညီကောင်းပါဘူး။ကူညီလိုက်လို့ရှိရင်မိမိရှိကိုအပူတွေကူးလာတာမျိုးလေးတွေထိုအပူတွေကမိမိရှိကိုကြံလဲတာမျိုးတွေကြုံရတတ်တယ်။သို့တော့ကြံတာပါမှညံ့တာဆိုတာပါမှဒီနှစ်တည်းမှာမတွေ့ပါဘူး။ဒါဆိုရင်ညံ့တာလေးကိုဆက်ပြောလိုက်မယ်။ဒီ2024ခုနှစ်အတွက်မှာဆိုအထူးသဖြင့်အစိမ့်ရောင်ညံ့ပါတယ်။အမင်းတို့သားသမီးတွေနဲ့တွဲဖက်ပေါင်းဆက်လုပ်တာမျိုးတွေညံ့ပါတယ်အနောက်တောင်အရက်ကိုခရီးထွက်တာမျိုးတွေညံ့ပါတယ်ဒဏ္ဍတအဆရှိတဲ့အရာမျိုးလေးတွေလောကီပညာရက်တွေနဲ့ပတ်သက်လာလို့ရှိရင်အယုံမလွယ်ပါနဲ့လူလိန်ခံရတတ်ပါတယ်သူများညာတာတပားသူညာတာခံရတတ်တယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်လာလို့ရှိရင်ဟောကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးထက်တဦးတယောက်ရဲ့အကူအညီကိုရယူပြီးလှုပ်ဆောင်တာပို့ပြီးတော့အားသာကောင်းမွန်စေနိုင်ပါတယ်ဒီပါတိုင်းတစ်ပါးနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်တော့တချိန်တက်ပို့ပြီးပြောဆိုတာမှတင့်မယ်တချိန်နဲ့နဲ့တော့ချော့ချော့ရှူမပြီးနိုင်တဲ့အတွက်ဟိုစိတ်တက်မကြပဲတချိန်တက်ပို့ပြီးပြောဆိုလှုပ်ဆောင်တာမျိုးကသာအတာကောင်းမှမလဲဒီတနေ့ကသာသမီးတွေ2024ခုနှစ်အတွင်းမှာအိမ်ဝယ်တာမျိုးမြေဝယ်တာမျိုးအမှုကိစ္စရုံးကိစ္စတွေဖြစ်ပေါ်လာတဲ့အခါမှာမိမိကိုယ်တိုင်ဦးစီးဦးဆောင်မလုပ်ဘဲနဲ့အခြားသူတဦးတယောက်ရဲ့အမိခံလုပ်တာမျိုးမိမိအိမ်အောင်ပတ်ရဲ့စတိဟိုရောင်းပြီးတော့အမိခံလုပ်တာမျိုးတွေကအကျိုးပေးပါတယ်ဆက်တူလုပ်ငန်းစာချုပ်လုပ်ငန်း၊စီးပွားလုပ်ငန်း၊စံစီစိတ်ဆက်သွယ်ရေးလုပ်ငန်းတွေအားလုံးကောင်းမွန်အားသာပြီးတော့အကျိုးပေးတယ်။ကိုယ့်အမိကိုယ်တော့ခံလို့ဖို့လိုအပ်တာပေါ့။ထို့ပြင်မိတ်ဆွေတို့ကဆက်သွယ်ရေးလုပ်ငန်း၊စီးပွားလုပ်ငန်း၊ကွန်ပျူတာလုပ်ငန်း၊ကြောက်တဲ့တွတ်တန်အဆရှိတဲ့လုပ်ငန်း၊တက်ထူတူဖော်ရေးလုပ်ငန်းတွေ၊ရေနံဘော်အဆရှိတဲ့ဖန်မှန်၊ဆက်သွယ်ရေးစီးပွားရောင်းဝယ်ရေးအလှကုန်ဖန်စီပတိပမှုပေးခြင်းအဆရှိတဲ့လုပ်ငန်းတွေအားလုံးအားသာကောင်းမွန်ပြီးတော့အရာရာကိုဘာကြောင့်တုံဆိုင်တွေ့ဝင်နေမှာလဲရှေ့တို့လှုပ်ဆောင်လိုက်ပါအောင်မြင်မှုတွေတိုးတက်မှုတွေရရှိပြီးတော့ပိုင်ဆိုင်ရပါလိမ့်မယ်ပညာရေးနဲ့ပတ်သက်လာရင်တော့မိမိလက်ရှိမှာမိမိတင်ယူထားတဲ့ပညာရက်တွေမှန်သမျှကိုမိမိဘဝအတွက်တစိတ်တဒေတာမှာကောင်းခြင်းအောင်မြင်ခြင်းအဆင်ပြေခြင်းတွေအထောက်အကူဖြစ်မဲ့နှစ်ဖြစ်တဲ့အတွက်တနည်းလာသာသမီးမိတ်ဆွေများအဖို့ကံကောင်းမှုတွေခံများများရက်တည်နေတော့နှစ်ဆိုတာတော့ဧကံဒိဋ္ဌမလွဲပြောလို့ရပါတယ်ခင်ဗျာတို့ရတွင်ဒီ2024ခုနှစ်အတွင်းမှာအထူးသဖြင့်ဘလို့အရာမျိုးတွေကိုပို့ပြီးတော့အာတာကောင်းမွန်စေတည်းအထူးသဖြင့်မိမိရဲ့လုပ်ငန်းအဟောင်းလေးရပ်တန့်နေတဲ့အလုပ်တွေကိုကိုယ်ကိုယ်တိုင်ပြန်လဲစိတ်ငါလောင်းငါအောင်ပြန်လဲပြီးတော့စူးစမ်းရုံးကန်ရေပို့အောင်မြင်နိုင်တဲ့အသင့်မလုံရောဆရာအကျိုးမပေးဘူးလားအကျိုးတော်ပေးတယ်တို့ရတွင်မိမိမကျွမ်းကျင်တော့မိမိမလိမ္မာတော့မိမိမတက်တည်တော့အလုပ်တွေကိုတော့သူတပားတပည့်လက်သားတွေနဲ့ယင်းဤလွဲထားပြီးတော့မလုဆောင်တင်ပါဘူးလူလိန်ခံရတာမျိုးလေးတွေမိမိကိုကြောက်ချသဘုတ်လေးလွင်ပြောတာမျိုးတွေဂျုံအပ်တက်ပြီးတော့မိယာအိမ်ဝမ်းချမ်းမီနဲ့ပတ်သက်လို့အင်းတိုက်ဓာတ်တိုက်နှစ်တိုက်ဆုံးတိုက်မကောင်းတဲ့လောကီပညာရှိအတိုက်ခိုက်တွေနဲ့ပြူစားတိုက်ခိုက်ခြင်းမျိုးတွေကြမ္မာရင်းနဲ့ပတ်သက်လို့ရှူရှာပြီးညံ့နေတာဖာလုတ်လို့တာမန်ထပ်ပို့ပြီးတော့
ขณะขณะพินิจเลยส่วนเนาะโลภีเสียรีกายกันนะเสียรีเนี่ยนิสัยยามารอและด้วยจ้าจ้าสิสิพอทบุลูอับปาร์เลยฮะทบุเรียนนั่นคือว่าดินทางนั้นเสรีกุเนี่ยด้วยมาส่วนยุติยามาที่มาเพ่มิมิเองกูพยาปงเนาะตัวมาหูพยาโอ้ยุติเรศนุโรยอาจารย์มิมิเนี่ยเว้นลาทับปาร์เลยและสังยาทับปาร์เลยทบุเรียนนั่นคือว่ามาที่มาเพ่พยาปุกยี่ตัวยาทับปาร์เลยมิมิเองมาเทมามิมิโร่ฮัลล่าเอ็มอะไรมาพยาศิริโวพิเศษพงศ์ยังโวพิเศษแต่ชีพยาโวส่วนมีมาดามิวจังกันเต็มประวันนั้นปัตตาบีมาเดียค่ะทูลาอัตมาทีกันสัมผิอสัมไลบาอาจูบีเด็กคณะอัตยาลินเนเน่สุลุชินตันนิลาตาตมีไม่สวยงามชาวกันนั้นเนี่ยกันนั้นชิกันนั้นเลยฮะไม่สวยรูดว่ากันอาตาเก่ามือบีตูดัสสินัยมาเลยอาจูบีเด็กอายาฮารอเมียวสู้ๆอย่าหาไม่สวยรู้ตัวกันกองจีนเอาเมียนจีนเนี่ยส่งจูเนรีอาบักเนี่ยอจูบีเรนนี่ได้เรนี่เนี่ยส่วนเนาะบุตรผู้ตาสมีแต่เนี่ยล่ะตาสมีเรนเนี่ยตัวพัสดุโลโลก้าวมาเลยถ้าเป็นนักขู่อ่ะอจูบีเรนยาวนี่เนี่ยส่วนจะตัวยาวนู่อาวายาวนู่มูฟยาวยาวนู่ฮะไม่สวยรู้ยังกังวูอาตาก้าวมุมบิดอตัวเด็กสีไหนมาเลยทั่วดูดีเอเชื่อรู้นักเอานั่งเสือลิกุเนี่ยตัวมาแต่เนี่ยล่ะตาสมีไม่สวยเรนี่เนี่ยงวยจีกันกองสีอย่างตัวสุลุชินเนาะโอ้ไม่สุลุนเนี่ยงวยจีสิบีงวยจีกันกองสีพวกตัวสายว่ากัจจุสายว่าลีอภิวลีบออกมากัจจุสายว่าอภิวลีบออกมาง่าท้องบาดเจ็บปงนี่ตะปงสอบเป็นอันยาวนี่เนี่ยพี่พี่สวยไปด้วยทุยาลีบอันนี้ละไอ้เท่ามาสามีลุยาบอพี่มุ่งสามีเอาเมียตูดับไปด้วยสิบีนายมาเลยทีนี้เท่ามาสวยมีตาจีนี่กูมาหนมาสวยมากเกมีมากเกลี่ยเลยอ่ะนั่นเลยสิ่งต่อขาบีทำอยู่ทุกทุกเดียวงูยังคงจีจ่าลีดีดอมีอัตเตอร์เดียวทารีดีกูรอแต่ดีท่าบีสวยมีมีเอ็มลายฮัลโหลไซมูตากาทารายท่าบูบีอาตาคอมมูเมลูเสียนี่เนี่ยมีมีบาร์เลยถ้าเป็นเราเนี่ยเสียลีกูเนี่ยด้วยมาไอ้ยาสิบีเอามีมีตัวเตสียาตัวอะเดี๋ยวจะวิญญาณไม่สวยมีอะเดี๋ยวจะวิญญาณตบะสูงเสียนอปูดอสูบีดอปฏิโกปุตโตสุบิโตปฏิโกเวปฏิตะคาชะปุตโตสุบิโตปฏิโก20เนตยะติติอฏิฐานဝင်ไล่ပါกะมิมิโลโลยาสุตองมุก้องมุปี้สีပါတယ်ထို့ပြင်ခွေးစာကြွေးတာမျိုးမချီစင်ရသားတွေကိုအစာနှစ်တောက်နဲ့ပတ်သက်ပြီးဝေမျှပေးကမ်းတဲ့ကုသိုလ်ကိုလာစင်မမှန်လေးအထက်နိုင်ဆုံးပြုလုပ်ပေးပါကကံကောင်းပြီးတော့ညံ့နေတဲ့ကံစာတာတွေဟာရွှေရွှေမွေ့မွေ့နဲ့အောင်အောင်မြင်မြင်နဲ့အစဉ်ပြေတိုးတက်လာပါလိမ့်မယ်ခင်ဗျမိမိအိမ်အတွင်းမှာဖယားပန်ဦးအပဲ့အပြက်တွေဖယားဆင်းလူတို့အပဲ့အပြက်တွေအိုးအဆုပ်အိုးအပဲ့အပြက်တွေရှိလို့ရှိရင်ဒါလေးကိုစွန့်ပေးပါပြီးတော့လက်စစ်ပစ္စည်းတို့မီးတို့အပူးတို့ဓာတ်တို့နဲ့ပတ်သက်တဲ့စနေနံနေနဲ့ပတ်သက်တာတွေအားလုံးကိုအတက်နိုင်ဆုံးအဟောင်းအပြက်တွေရှိရင်ဘာကြောင့်ထားနေမှာလဲအတက်နိုင်ဆုံးစွန့်ပေးဖို့လိုအပ်ပါတယ်ရွှေဝင်တတ်ပါတယ်ကြောက်မြတ်ယရနာပရမညာဝင်တတ်ပါတယ်ထို့တူပဲမိတ်ဆွေတို့ရဲ့အိမ်အတွင်းမိသားစုအတွင်းမှာမထင်မှတ်ထားသောတတ်ရှိတရိစ္ဆာန်လေးတွေဆုံးမာတာမျိုးချူချာကြမ်းမာရေးမကောင်းတာမျိုးတွေကြောင့်နည်းနည်းလေးဝန်နေရတာမျိုးအားငငယ်စရာလေးတွေကြုံရတတ်ပါလေအတက်နိုင်ဆုံးနိုင်ငံခြားခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်လာရင်အနည်းငယ်ကံအားနည်းတဲ့အတွက်ပြောဆိုလှုပ်ဆောင်တဲ့အခါမှာမျက်စွာဖျားမှာဖြစ်စီမိမိအိမ်ကဖျားမှာမျက်စွာဖျားမှာမဟုတ်လို့နီးစက်ရအသက်ကြီးတဲ့သူတွေကိုဖြစ်စီကြံရည်လေးတစ်ခွက်လှူပြီးတော့လိုရာကိုပြောဆိုလှုပ်ဆောင်မှာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအတိအကျပဲဖြစ်ပါတယ်ခင်ဗျာဒီ2024ကိုခြုံငုံပြောရရင်တင်းနှာသာသမီးမိတ်ဆွေတွေအဖို့မိတ်ဆွေတို့ရဲ့ကံဟာဘာကိုလှုပ်လို့ကိုကိုယ်တိုင်ကမရင်းရိုင်ပဲနဲ့ရဲရဲဝံ့ဝံ့နဲ့တဆိုင်မမတ်တာစောက်ချလုပ်ပါမအောင်မြင်စရာမတိုးတက်နိုင်စရာမရှိပါဘူးဒါပေမဲ့ကို့မှာဖြစ်ခြင်းစိတ်ကိုတော့အားကြီးထားဖို့လိုပြီးတဲ့အခါတစ်ဖက်မှာလည်းစုံအတိုက်ဓာတ်အတိုက်နတ်အတိုက်တွေကိုတိုက်ခိုက်ခံရနိုင်တဲ့အတွက်မိမိတို့ယုံကြည်ကိုးကွယ်ရာဘာသာတရားရဲ့အစုံးမလေးတွေကိုတစ်ခုမဟုတ်တစ်ခုပေါ့ဆရာတို့ဟိုဗုဒ္ဓဘာသာမှာဆိုကမ္မထမ်း40ထဲမှာမှာတစ်ခုခုကိုအမြဲတမ်းတော့ဆွဲဆွဲမြဲမြဲဗတိစိတ်တာမျိုးဖရာစာရွတ်တာမျိုးပဋ္ဌာန်းလောက်တာမျိုးတစ်ခုခုကိုတော့မိမိတို့ယုံကြည်တတ်ဝင်ရာဘာသာတရားလေးကိုတော့မမေ့မပြတ်